ပြောအားလုံးရလားပါဒီနေ့မှာတော့ Eddie Rain ဝိန်းနဲ့ anime ကိုရှောင်းမြောက်လုပ်ကြလို့ကောင်းတဲ့ Asia game လေးတင်ပေးမှာဖြစ်ပါတယ် Asia ကျော် anime က room မပါအောင်ဆိုပေးမစမနဲ့မဆိုအဒီကိန်းပိုင်ဝန်းရှင်ပြင် Asia တာပါတယ်အလုံးစုံသူရဲ့ပတ်စစ်ချောင်းပဲဖြစ်ပါတယ်သူရဲ့ပတ်စစ်ကနှစ်ချက်ပြင်သွေးပြတ်တတာပဲဖြစ်ပါတယ်ကိုရီ Asia ကိုင်းမဆိုကိုရီနိုင်လဲတော့မချပါဘူးဆိုတော့ Asia anime က room ပါလို့ရှိရင်ကိုရီပြေးစရာစပဲဆိုလို့ flicker တစ်ခွက်ပဲရှိရပါတော့အကျော် area တိစောက်ပြီးတော့ချပါတယ်ကိုဘက်က room ဝင်ပေးတော့မချောက်နဲ့ပေါ့နော်ကဘာရက်တိကေးလိုက်ယူလိုက်ပါတယ်ကိုရီ area နဲ့ team fight တွေမှာလိုက်ပြီးဖိနိုင်လို့ရပြီပဲဖြစ်ပါတယ်ကိုရဲ့ ray ဝေးရပြရဆိုကိုကြီးကြောက်ကြလည်းမလို့ပေါ့နော်ဒါပေမဲ့နောက်ကနေဖိနိုင်ရင်တော့ပြေးစရာစပဲမရှိပါဘူးဒီလိုနဲ့ပဲ team fight တွေမှာနောက်ကနေပြီး sprite မှာတပ်ဖားသားဆိုပြီးတော့ဖိနိုင်နိုင်ပါတယ်ကိုရီ area လေးကျော် alligator နဲ့ကေးရပြီးဖမ်းမင်းတာတော့ရညမှာပဲဆိုတော့တက်နေလဲပြက်နေပြီပေါ့နော်အနိဘကလေလာကိုရီးယားမြောက်ကိုရီးယားတီကျဲတဲ့ AD ကိုခြောင်နေတယ်ပေါ့နော်ဒါပေမဲ့ကိုရီးမှာဖလစ်ကားရှိရလေကြော်ပြေးမလို့ပါဘူးမင်းလိန်ကင်တာတော့ကင်မီပဲဖြစ်ပါတယ်ကင်မီလည်းဖမ်းမိတာနဲ့ကိုလည်းဖမ်းမိတာနဲ့တော့အနိဘကမှာပဲဆိုတော့တက်နေလဲမခံနိုင်တော့ပါဘူးနောက်ပြီးကိုရီးယား Asia ရဲ့အားသာချက်ဖြစ်တဲ့မြောက်ကိုရီးယားတီပြစ်လို့ရတဲ့ AD နဲ့ဆိုတော့မစမတ်နေမစ်တီကတာဝါကလို့မရတော့ဘူးပေါ့နော်ဒီလိုနဲ့ပဲကိုရီးယားတာဝါအေးဆေးချုပ်ပြီးတော့နိုင်တော့ပါတယ်ရောကကျွန်တော်တင်ပြ Asia game လို့တော့ကြားလိမ့်မယ်လို့မြင်လို့ပါတယ် grade တွေတော့ကြားရဆို YouTube subscribe မလုပ်တဲ့ subscribe လုပ်ခဲ့ဖို့တောင်းဆိုချင်ပါတယ်ဒါပါပဲ Victory!